အားလုံးပဲမင်္ဂလာပါရှင်။ဆရာမဲလူရဲ့ဝိတုဒုပေါင်းကျုံဆိုတဲ့စာအုပ်ကလေးကနေပြန်လဲကြိုးဆိုလိုက်ပါတယ်။ဒီနေ့ဖတ်ပြမယ်ဝိတုဒုလေးရဲ့နာမည်ကမုဒါဝါဒဟူ၍ဖြစ်ပါတယ်။လိန်လေကြီးအမျိုးမျိုးတို့တွင်မိမိကိုမိမိလိန်ချင်းသည်အစိုးဆုံးဖြစ်သည်ဟုဆိုကြသည်။တို့ဖြစ်လေမိမိနှင့်အနီးကပ်ဆုံးရှိနေသောသူကိုလိန်ချင်းသည်လဲအစိုးဆုံးမဟုတ်တောင်တော်တော်လေးတော်ဆိုးသည်ဟုဆိုနိုင်ပေမည်။ကျွန်တော်လိန်ခဲ့တော်သူကကျွန်တော်မိမပင်ဖြစ်ပါသည်မိမကိုလိန်နဲ့မလိန်နဲ့အိမ်တော်သက်တော်တော်ရင့်နေတော့ကျွန်တော်ဆရာများကိုမေးမြန်းကြည့်ရတယောက်ကကိုမိမပဲကွာဘာလိန်နေစရာလို့တလဲမိမကြောက်တတ်တဲ့သူမှလိန်တာကွာမှတ်ထားမိမများအကုန်လုံးပြောင်းသာဖွင့်ပြောထားကိုကလိန်ထားခဲ့လို့တနေ့အလိန်ပေါ်သွားရင်မိမကတသက်လုံးကို့အပေါ်မှာအယုံကြည်ရှိတော်မှာမဟုတ်ဘူးဟုဩဝါဒပေးသည်ချားတယောက်ကမူမိမဆိုတာနည်းနည်းတော့လိန်ပေးကွလိန်တဲ့အခါကြရင်လေတချို့ကိစ္စတွေမှာလိန်မှန်းတည်အောင်လုပ်ပေးရတယ်ဒါမှသူတို့ကိုကြောက်လို့အတိမပေးရတာနဲ့လိန်ရတယ်လို့ထင်ပါအဲ့ဒီအခါတော်ယုံကိစ္စတွေဆိုရင်လိန်မှန်းတည်ရတဲ့မတိတည်အောင်စောင့်နေတတ်ကြသေးတယ်ကိုလုတ်ခဲ့တဲ့မြတ်ဟာအကုန်အတိပေးရရင်ဘာမှလွတ်လပ်မှုရှိတော့မှာလေဤတို့လေဝိဝါဒကွဲနေကြလေသည်မိမကိုလိန်နေဆိုရရဲအမျိုးမျိုးရှိလေသည်အိမ်ပြန်နောက်ကျ၍လိန်ချင်းတငယ်ချင်းနယ်နဲ့လက်ဖက်ရည်ဆိုင်မှာထိုင်စကားပြောမိသဖြင့်နောက်ကျသွားရသည်ကိုရုံးစင်းကန်ဒီမှအရေးတကြီးခိုင်းလို့ဆိုပြီးလွှဲချရသည်ငွေရေးချေးရေးအရလိန်ချင်းဒါကလည်းတိတ်အရေးမကြီးချေအချောင်းပြကောင်းမှုသာလို့သည်ရသည်မအကုန်အပ်ပြီးမှဆရင်အမျိုးမျိုးပြပြီးပြန်တောင်းတာမျိုးငွေအကုန်မအပ်ဘဲရှို့ထားတာမျိုးလုပ်လို့ရသည်တကယ်တက်ကြွသူဆိုရင်ကလေးအတွက်စုထားသောစုဘူးတွေကပတ်စံကိုမရရအောင်ခြေရလက်ရမပြတ်ထုတ်ယူသုံးလို့ရသေးသည်မိသွားတော့လဲဟိဟိဟဲဟဲဆိုပြီးယူသလိုပေါ်သလိုလှုပ်လို့ရသေးသည်လိန်မှုအခက်ဆုံးနဲ့အန်လျက်အကြီးမားဆုံးကတော့အရင်ရီးစားနဲ့ပတ်သက်၍လိန်ချင်းဖြစ်သည်ဒီလိုကိစ္စမျိုးဆိုတာကလည်းအိမ်ကမိမတွေအတိအကျဆုံးအကြောင်းအရာဖြစ်လေသည်ကိုယောက်ျားမှာအရင်ကရီးစားရှိခဲ့ဘူးသလားရှိရင်ဘယ်နှယောက်လဲတိကျင်ကြမှာတမရာဖြစ်သည်အတိပေးသည်မပေးသည်ဆိုသည်ကိုကကျွန်တော်မဆုံးဖြတ်သက်ရှေ့ကအိမ်တော်ကြခဲ့သောတငယ်ချင်းများ၏နမူနာကိုကြည့်သောအခါတောင်းမော်ဆိုသောကောင်ကသူမိမအရင်ရေးစားအကြောင်းကိုလုံးဝအတိမပေးဘဲထားသည်သူအနေဖြင့်ခြေရာလက်ရာတွေအားလုံးဖျောက်ထားပြီးဖြစ်သည့်ကိစ္စမို့သူမိမလုံးဝမသိနိုင်ဟုတွက်ထားသည်တို့ရာတွင်တစ်နှစ်တစ်နှစ်တငယ်ချင်းတယောက်၏စကားမှားမှုကြောင့်ထိုကိစ္စပေါ်သွားပြီးလေမယားစကားများကြသည်တောင်မော်ကအရင်ရီးစားကိုတကယ်ချစ်ခဲ့တာမဟုတ်ငငယ်ကယူယူမိုက်မိုက်မှုအနေနည်းလိုပါစသဖြင့်မနေချော့မော်ယူခဲ့ရသည်ဒါတောင်မှနောင်သောအခါတွင်တောင်မော်ပေါ်အယုံကြည်မရှိတော့ဘဲအမြဲလိုလိုမျက်စိတောက်ထောက်ကြည့်နေသဖြင့်ဒီကောင်အနေကြုံခဲ့ရသည်ချေအေးကတော့ကိုပိုင်ပါတယ်ဆိုပြီးသူမိမကိုမကြောက်လေဟန်ဖြင့်အလုံးစုံပြောပြထားသည်အရင်ရီးစား၏နာမည်ကိုတော့အတိပေးထားသည်ထိုကားကြပြန်တော့လေသူမိမသည်စူးစူးပူပူမလုပ်သည့်တိုင်ထိုကိစ္စနှင့်ပတ်သက်၍အခါခွေတင်တိုင်းထိတဲ့ငော့တဲ့ပြန်လေသည်ချေအေးတစ်ခုခုစဉ်းစားနေတာတွေ့ရင်ဘာလဲသတိရပြီးဆွေးနွေးပြီးပေါ့ဟုတ်လားဟူ၍လကောင်းအခါရံသူ့ဘာသာတင်းစကားမဆက်လို့၍ပြောစမ်းပါအကူနဲ့အဲ့ဒီအမျိုးသမီးနဲ့ဘာကြောင့်လွဲခဲ့ရတာလဲကိုကစဖြတ်တာမဖြစ်နိုင်ဟိုဘက်ကပြစ်တာဖြစ်ရမယ်ဒါကြောင့်အခုရိစိတ်မကုန်သေးတာပေါ့ဟူ၍လကောင်းတခါတလေကြတော့အရင်ကဟာနဲ့မိုးနဲ့ဘသူ့ကိုပိုချစ်တယ်လဲဟူ၍လကောင်းနောက်ပြောင်းတယ်လို့လို့နဲ့အစပြန်ဖို့တတ်သည်ချေအေးခမားအနုနည်းဖြင့်အတိုက်ခံနေရရှာခြင်းပင်ဖြစ်သည်ဘယ်ဘက်ကမှမတတ်တာပါကလားကျွန်တော်ဒီလေးမယ်နဲ့သုံးနဲ့သုံးမိုးချစ်ကြိုက်ပြီးနောက်လက်ထက်ကြဖို့စီစဉ်သည်လက်တက်မင်္ဂလာပွဲအကြောင်းတော့အကျဲ့ချက်မပြောလို့လို့ပါမင်္ဂလာမဆောင်ခင်နှစ်ရက်အလုံးမှာကျွန်တော်လုပ်ခဲ့သောကိစ္စတစ်ခုအကြောင်းသာပြောပါမည်အရင်ရီးစားထံမှစာများပို့စကတ်များတပ်ပုံများကိုဖျောက်ပြက်ပစ်ခြင်းပင်ဖြစ်ပါသည်နှစ်တွေကြာခဲ့ပြီဖြစ်သည့်အပြင်စိတ်ထဲမှာလည်းဆွဲဆွဲလန်းလန်းမရှိဘဲခပ်ပေါ်ပေါ်ပစ်ထားခဲ့သည့်ဖြစ်ဟိုတရွတ်ဒီတရွတ်လိုက်ရှာပြီးစုယူရသည်စာအုပ်စင်စာရေးစပွဲပြီးတော့အန်ဆွဲတွေထဲမှာရှောက်မွေးပြီးရှာရသဖြင့်တိတ်တော်မလွယ်လှခြင်းကံအားလျော်စွာအားလုံးပြန်တွေ့သဖြင့်စိတ်အေးသွားရသည်
စာရီပို့စကတ်တွေကိုအလွယ်တကူပဲအိမ်သာရင်းနဲ့ပြစ်ချလိုက်ဓာတ်ပုံနှစ်ပုံကိုတော့အားနာသောအဖြစ်ရေရင်ဖြောက်ပြက်လိုက်ရလေလေးမယ်နဲ့လက်ထပ်ပြီးသောအခါကျွန်တော်အိမ်မှာပဲနေကြသည်ခိုးစာရီဓာတ်ပုံတွေမရှိတော့သဖြင့်ကျွန်တော်လည်းခက်အေးအေးပဲနေနိုင်ခဲ့လေးမယ်ပေါ်ငွေရေးကျေးရေးအရလိန်နာမျိုးတော်ရှိခဲ့ပါသည်ဤဒီမှာလဲလိန်ငင်လွန်းလာလို့မဟုတ်ပါကို့အတက်နဲ့ကိုစူးခဲ့ရင်းသာဖြစ်ပါ၏ရှိစားဘွားတို့ကဝတ္ထုဒိုတပုတ်ရေးတာ150ရတယ်ဟုကြွားခဲ့ဘူးသည်တကယ်တော့မဂဇင်းတိုင်းက150ပေးသည်မဟုတ်တချို့မဂဇင်းတွေက100ပေးသည်တချို့ဆို9ချက်5ချက်သာပေးသည်အခုအချိန်ကတော့အရင်ကဝတ္ထုဒိုတပုတ်150ရတယ်ဆိုတာအလကားပြောတာနင့်ကိုကြွားတာဆိုပြီးအမှန်တိုင်းပြောလို့မကောင်းတော့ကြီးပြောရင်လည်းတိတ်ခါကြတော့မည်ထို့ကြောင့်95ချက်100သာပေးသောမဂဇင်းတွေမှာကျွန်တော်ဝတ္ထုပါသောလာမျိုးဆိုရင်ကျွန်တော်အသုံးစီအထဲကစိုက်စိုက်ပြီးဖြည့်ပေးရသည်ကျွန်တော်မိမကိုငွေရေးကြေးရရလိန်သည်ဆိုသည်ကအထက်ကအဆိုပါအတိုင်းသာဖြစ်ပါသည်အရှင်ကအဆက်တွေပါရှိခဲ့ဘူးပါဗောဟုလေးမေသည်လဲတခြားမိန်းကလေးများကဲ့သို့ပင်မေးလေရှိထို့ကကျွန်တော်ကရှိတာဗော10ရောက်လောက်တောင်းရှိတယ်ဟုဟာတာလုတ်ပြပြီးစကားလွှဲတဲ့လေးမေသည်ကျွန်တော်လိုကောင်မျိုးကိုသူ့အပြင်ကြိုက်မဲ့သူမရှိဟုထင်ထားသလားမသိ။တိတ်ပြီးတင်ကမကင်းမဖြစ်ခဲ့ချေ။တနေ့သူနဲ့ကျွန်တော်ရုပ်ရှင်ကြည့်ပြီးပြန်လာ။ခက်လန်းလန်းမှအမျိုးသမီးတယောက်လှမ်းတွေ့သည်ဖြစ်ကျွန်တော်လှုပ်ခနဲပြောမိသည်။ဟေးဟေးဟိုမာ။ဘာလဲဘာသူလဲ။ဟိုမာလေးဟာအင်းကြီးအစိမ့်နဲ့ခင်ခင်ဦးလေ။ကျွန်တော်ပြသောအမျိုးသမီးကိုလူမြင်ပါလေရဲ့အကြောင်းတော်ဖြစ်ဘေကခင်ခင်ဦးလေတူးမှမသိတာထိုကကြမှာကျွန်တော်ခေါင်းနှပန်းကြည့်သွားသည်ခင်ခင်ဦးဒီကျွန်တော်အရင်ရီးသားဤတငယ်ချင်းသာဖြစ်ဒါကိုကျွန်တော်ကလေးမေဤတငယ်ချင်းအဖြစ်အမှန်မှပြီးရောင်ရွေ့ပြောမိခြင်းဖြစ်သည်လေးမေကကျွန်တော်ကိုအကဲခတ်တယ်လို့ကြည့်ကျွန်တော်လဲဟာဟုတ်သားပဲ sorry ငါနင်းငါတငယ်ချင်းဝင်းမြင့်စောကိုမှမမြင်ဘူးသေးတာအဲ့ဒါဝင်းမြင့်စောရဲ့အမျိုးသမီးလေငါအနေနဲ့မိတ်ဆက်ပေးဘူးတယ်မှတ်လို့ဟုတ်ရှောက်လက်ပြစ်လိုက်ရသည်သို့တော်လေးမေသည်ဇဝေဇဝါဖြစ်နေသည်ဟန်သူသည်နောက်ပိုင်းတွင်သူသည်ကျွန်တော်ထောင်ခွက်ဆန်သောစကားမျိုးတွေပြောလေရှိကြောင်းသတိပြုမိမိတို့ပင်ဖြစ်စီအရင်ရီးစားနှင့်ပတ်သက်၍သူဟာအမှန်တိုင်းဖွင့်ပြောသည်မပြောသည်မဆုံးဖြတ်နိုင်သေးချေဤသို့အဖြစ်အိမ်တော်သက်တစ်နှစ်ကျော်လာခဲ့သည်အမှန်တော့လဲဆုံးဖြတ်ချက်မချနိုင်သေးသည်ဖြင့်ဘာမှမပြောဘဲနေသည်ကပင်သူကိုလေယာရောက်နေသည်တို့ဖြင့်ကျွန်တော်သည်မိမ့်မလိန်အသေးနဲတွင်အလိုလျောက်ပါဝင်နေလေမိတော်သည်ဝတ္ထုဒိုလေးတစ်ပုဒ်ရေးဖို့စူးစမ်းနေသည်ချယ်ရီမဂဇင်းတိုက်ကယခုလမှစ၍ဝတ္ထုတို့စာမူကကို150မှ200သို့တိုးမြင့်ပေးမည်ဟုဆိုထားသည်တို့ဖြင့်ကျွန်တော်မှအကြံစီတစ်ခုလည်းရှိသည်စာမူကရရင်လေးမေကိုထုံးစံအတိုင်း150ပဲစည်ရင်းပြမည်50ကိုကျွန်တော်ဖြောင်းမည်အရင်ကစိုက်ခဲ့ရတာများလာပြီဒီတခါတော့ကို့အတွက်ကြံအောင်လုပ်မထို့ကြောင့်ပို၍စူးစမ်းနေခြင်းဖြစ်လေတို့ရရင်အခက်ခဲတစ်ခုတွေ့နေရသည်ဇလန်းအတိကအခန်းမှာကောင်မလေးကကောင်လေးကိုဖျက်ဆာပေးသည့်အကြောင်းဖြစ်သည်ထိုဖျက်ဆာကိုစကလုံးတိတိမိမိကလေးရေးလိုက်မှဝိတုကအသက်ပါသွားမည်ဖြစ်သည်ဘလို့ရေးရမလဲဟုစဉ်းစားလို့ကိုမရထိုနေရာကြမှရှေ့မဆက်နိုင်မဲရက်နေသည်ကျွန်တော်အရင်ရေးစားကတော့ဆယ်မျက်နှာလောက်ရှိသောဖြက်စာရှည်ကြီးတစ်စောင်ရေးခဲ့သည်ခုတော့ထိုဖြက်စာကိုဖြက်စီးပစ်လိုက်သည်ဖြင့်မရှိတော့ညက်တွေကြာခဲ့ပြီဖြစ်၍စာသားတွေကိုလည်းမမှတ်မိတော့ချေစာတွေဖြောက်ဖြက်ခဲ့မိတာမှားသည်လုံခြုံသောတန်နီယာမှာတိတ်ဆိတ်ထားခဲ့ရင်ခုလိုအသုံးလိုသောအခါမှာပြန်ဖတ်ကြည့်လို့ရသည်ခုတော့ဝတ္ထုဆက်ရေးလို့မရသည်ဖြင့်ဖောင်နေကိုချဆေးဘောလိုက်ကြည့်ခဲ့ပြီးငိုင်းနေမိသည်မှာအတော်ကြာသည်ညာ7နာရီဝင်ထိုးလို့ပြီ။ဘာငိုင်းနေရလဲ။စာရေးလုံးပြီးသေးဦးလား။အဲ့ချင်လဲအိပ်ပါတော့လား။လေးမေသည်တရေနိုးလာပြီ။ဘယ်အချိန်ကကျွန်တော်နောက်မှလာရက်နေသည်မသိ။ကျွန်တော်ကအေးကွာစဉ်းစားဖို့စဉ်းစားနေတာမရလို့။ခုပြောလိုက်ရခရိုင်လဲခုလိုအခက်ခဲတွေ့ရင်အကြံပေးနေကြဖြစ်တော့လေးမေကရေးလက်ဆစာမူကိုယူဖတ်ကြည့်သည်။ဩဒါလေးများဟုတ်ပြောပြီးသူ့မန်လင်ကုန်အန်စွဲကိုဖွင့်၍တစုံတစ်ခုရှာဖွေနေသည်ခဏအကြာတွင်ပြန်ရောက်လာပြီး
ရော့ဒီစာကိုကုထဲလိုက်ကျွန်တော်ရှင်မှာစာရွက်တရွက်ကိုချပေးလိုက်သည်စာကိုမြင်လိုက်သည်နှင့်ကျွန်တော်လက်ဖြန့်သွားရ၏ကျွန်တော်အရင်ရေးစားကကျွန်တော်စီရေးခဲ့သောဖြတ်စာမှနောက်ဆုံးစာရွက်ကျွန်တော်၏ပြည့်ချက်များကိုစလုံးပြောင်ပြောင်ဖြင့်ရေးထားခြင်းဖြစ်သည်ဒီစာရွက်တရွက်ကစာရွက်တွေဖြည့်စည်ရာတွင်ပါမသွားပဲဘလို့ကတ်ကြံခဲ့ပြီးလေးမေကဘလို့ရှာပွေတွေ့ရှိသွားမှမသိဘလို့ပဲတွေ့တွေ့ပြဿနာကတော့စီရီလိုက်ကိုတက်ပြီးပြေလဲအောင်ဘလို့ရှင်းရမလဲဟိုးဒါကဒီလိုရှိပါတယ်ဒီစာဟာတကယ်တော့ဒီကိစ္စနဲ့ပတ်သက်ပြီးတော်တော့ရှင်းမနေနဲ့ခုချိန်ကြမှာရှင်းနေလဲအပူပဲရှင်းနေလဲမနဲ့ကြမှာရှင်းဒါမှဘလို့လိမ်ပြီးဘလို့အကြောင်းပြရမယ်ဆိုတာအကြံဉာဏ်ထုတ်ဖို့အချိန်ရမှာကျွန်တော်ဘာမှထပ်မပြောနိုင်ခင်သူအိတ်ရတဲ့ပြန်ဝင်သွားသည်ကျွန်တော်လည်းဘာလို့လို့ဘာပြောရမှန်းမသိသဖြင့်ရှောင်းတောင်းတောင်းထိုင်ရင်းကြံခဲ့သည်အတန်ကြာမှဒီကိစ္စကိုခပ်ပော့ပေါ်ဖြစ်အောင်လုပ်ပြရမည်ဟုစဉ်းစားပြီးကရင်စီတို့သွားကတင်ပလွဲထိုင်လိုက်သည်ဟဲ့လေးမေဟဲ့ဟဲ့လေးမေကပြန်မထူးတဖက်သို့ဆောင်း၍သူ့ပါပေါ်တွင်ချင်းတကောင်နားနေသည်ရိုက်မိဟုလက်နှင့်ရွယ်ပြီးမှပါရိုက်သလိုဖြစ်သွားမည်ဆို၍လက်နှင့်ရက်ပြီးမောင်းထုတ်လိုက်ရသည်ကိုဝင်သက်နှုတ်ရုံးမှအထိတ်တလန့်ဖြစ်အောင်မလုပ်ကောင်းမှုမလားကျွန်တော်အကြံတစ်ခုရလိုက်သည်သူ့ဘိုက်မို့မို့ကလေးပေါ်လက်တင်၍လေးမရဒီကိစ္စတွေကခုချိန်မှာရည်စရာဖြစ်နေပါပြီကိုစိတ်ထဲမှာတတိတောင်မရတော့ပါဘူးခုရေးနေတဲ့ဝတ္ထုကလည်းစာမူကရရင်လေးမအတွက်ဘိုက်ဘဝညီလေးတွေချုပ်ပေးခြင်းလို့စူးစမ်းပြီးရေးနေတာပါလာရင်လာရင်ခုရှိတဲ့အိမ်ကြီးတွေနဲ့မတော်တော့ဘူးမလားဟဲ့လေးမကိုပြောတာကြားတယ်နော်သူဒီဟိုဘက်လှည့်ပြီးအိမ်နေလျက်ကပင်ကြားဘူးဟုပြန်ပြောသည်အချိန်နေတိတ်မစိုးတော့ကြောင်းသိလိုက်ရပေသည်ပိုက်ဖုံးအင်းကြီးသုံးတယ်လောက်တော့ချုပ်ပေးရမည်အပြင်သွားရင်လည်းဝှက်လို့ရအောင်အသင့်အင့်ကောင်းကောင်းလေးတော့ချုပ်ပေးမှာဒါဆိုစာမူကရရင်ငွေ50ဖြောင်းမှုကိစ္စအောင်မြင်ထမြောက်မည်မဟုတ်တော့မူသာဝါဒဝတ္ထုတို့သည်ချယ်ရီမဂဇင်းတွင်1986ခုနှစ်မတ်လ၌ပေါ်ပြခဲ့သည်အားလုံးကိုကျေးဇူးတင်ပါတယ်ရှင်ဒီနေ့တော့ဒီလောက်ပါပဲเนาะနောက်နေ့များမှာလဲဘလို့ဝတ္ထုတို့လေးတွေဖတ်ပြအောင်မလဲဆိုတာဆက်လက်စောင့်မျှော်နားတော်တာဆင်ကြပါအောင်ရှင်ကျမကတော့တင်ဆက်သူယူပါ